그 우리 주님의 마리아 사위 서부 그 민요 발리 아용규 에라베 표자옹수 마리아랑 고이로 빈사도라 위티 치간리 표라이 바레 노 그리로 제 민요와우 총 도와야야 မနေ့ကဤကစေတကနာတိတာနိဝါစတဲ့အဲဒီပါဠိကစကုဒွါရိကအတိမတယဝီထိအတွက်ပြစကုဒွါရိကစကုဒွါရိကဝီထိဆိုတာစကုဒွါရဏဖြစ်သောစိတ်ပေါင်းဘလောက်၄၆ပါး၄၆ပါးသောစိတ်တို့ရဲ့ဖြစ်စဉ်ကိုစကုဒွါရိကဝီထိလို့ခေါ်ပါတယ်အဲ့တော့စကုဒွါရိကဝီထိတခုဖြစ်ပြီဆိုတာနဲ့တပြိုင်နက်သူ့မှာဆရာဆရာအကြောင်းတရားတွေရှိတယ်တော့မနေ့ကတော့ဒိညောပါဠိ ဆက်ပြပြီးတော့ပြောလာခဲ့တာစကုဒွါရမှာရူပါယုံကလေးလာထိလိုက်တဲ့အခါမှာအကြောင်းပြုပြီးတော့စကုဒွါရကဝီသိစိတ်ဖြစ်ပေါ်လာတယ်စကုဒွါရမှာရူပါယုံလာမထိရင်စကုဒွါရကဝီသိစိတ်ဖြစ်မလားမဖြစ်ပါဘူးမနေ့ကတော့ပြောတယ်အာယုံနဲ့ဒွါရထိမှဘာဖြစ်စိတ်စိတ်ဆိုတာဖြစ်တာ ဆကုဒွါရိကဝီထိစိတ်46ပါးဖြစ်ဖို့ဆိုတာစကုဒွါရမှာရူပါယုံကလေးလာပြီးတော့ထိရမယ်ဆကုဒွါရနဲ့ရူပါယုံထိလိုက်တဲ့ခါကျမှစကုဒွါရိကဝီထိစိတ်အစင်ဆိုတာဖြစ်တာအဲကြောင့်မလို့ပိသဒွါရမှာပိသယုံထင်းခြင်းတို့ ရောက်ဖို့အတွက်အနည်းဆုံးစိတ်တက္ကနာတစ်ချက်ဘလို့လွန်ရမယ်တဲ့ဟုတ်တယ်နော်စိတ်တက္ကနာတစ်ချက်လွန်ရကေပါဠိဆက်ပြီးတော့ကြည့်လိုက်တတောဒွိခတ်တို့ကရူပါရမဏံပိသရအပါဒမဂ္ဂဇန္တိတတ္တမယတိဧကဇ္ဇတက္ကနာပိသရရူပါရမဏံသတ္တုပါပါဒမဂ္ဂဇန္တိပရမပိုက်ကအလုံးနဲ့ဆိုင်တာပြဒါကစကုဒ္ဝါရိကတော်လေးပါ စိတ်တက္ကနာတစ်ချက်လွန်ခြင်းရှိတဲ့ရူပါယုံကလေးဟာတဲ့စကုပ္ပတာရအာထင်ခြင်းတို့ရောက်ပါတယ်ကိုကြီးတို့အာယုံနဲ့သတ်မှတ်တာကအတိမန္တမန္တပရိဒ္ဓတိပရိဒ္ဓအတိမန္တယုံအတွက်အနည်းဆုံးတို့ကအတိမန္တရင်ကြတော့စိတ်တက္ကနာတစ်ချက်ပဲလွန်ရတယ် အခုဒါကြောင့်မလို့ဧကစေတကနာတိတကံရူပါရမဏစေတကနာတစ်ချက်လွန်တဲ့ရူပါယုံနဲ့တစ်ချက်လွန်တယ်ဆိုမှတော့အတိမန္တလားမန္တလားအတိမန္တအတိမန္တတစ်ချက်လွန်မဟာနှစ်တော်လားမိဂါသောသာနာသောတာပတိတာတဆေအာဒီသမာဓိအာဒီပရိဒ္ဓ အဲ့ဒါပဲအခုဒီမှာဧကစေတကနာတိတကံရူပါရမဏံဆိုတော့စေတကနာတစ်ချက်လွန်တဲ့ရူပါယုံဆိုမှတော့ဒါဘယ်ဝီထိကိုပြောတာအတိမန္တယောဝီထိအတိမန္တယောဝီထိဒါမလို့စေတကနာတစ်ချက်လွန်တဲ့ရူပါယုံကစကုဒွါရမှာထင်ခြင်းတို့ရောက်လာပါတယ်တဲ့အဲ့လိုထင်ခြင်းတို့ရောက်လာတဲ့အခါမှာ ဘဝင်စလီတီဘဝင်ဘယ်နှကြိမ်လို့နှကြိမ်နှစ်နှကြိမ်လို့ပါတယ်အတိဘယ်ကဘာလို့ဆိုငါကြီးတို့ညီမလေးပဲပြောကြလို့နားလည်လေနားလည်လို့ရင်းချုပ်စကုဒွါရမှာရူပါယုံလေးလာထိအဲ့လိုလာထိလိုက်တဲ့ခါကျတော့မူရင်းစိတ်ဆိုတာဘဝင်စိတ်ကိုပြောတာ တတ္တဝါတယောက်မှာဝီရိစိတ်မဖြစ်ရင်ဘာစိတ်ဖြစ်ဘဝင်စိတ်ဘဝင်စိတ်ဖြစ်အဲ့တော့ဝီရိစိတ်ကလည်းခုနပြောခဲ့တဲ့
အယုံနဲ့ဓာရထိခိုက်တဲ့အခါကျမှဝီရိစိတ်ဆိုတာထပ်ထဖြစ်ဝီရိစိတ်မဖြစ်ရင်ဘဝစိတ်တွေဖြစ်ထားပါတော့တတ္တဝါတယောက်ဘဝစိတ်ဖြစ်နေတဲ့အချိန်စကုဓာရမှာရူပယုံလေးလာထိလာထိတဲ့အခါကျတော့အဲ့ဒီမှာဖြစ်နေတဲ့အချိန်ကစကုဓာရမှာရူပယုံကလေးလာထိနေတဲ့အချိန်မထိခင်မှာဘာစိတ်ဖြစ်ဘဝင်စိတ်ဘဝင်စိတ်တွေဖြစ်နေတာเนาะဘဝင်စိတ်ဖြစ်နေတဲ့ချိန်မှာပဲစကုဓာရမှာရူပအောင်လေးလာထိတယ်ဆိုလိုတာကစကုဓာရမှာရူပယုံလေးလာပေါ်တယ်ပေါ့ဟုတ်လားအမလာပေါ်တဲ့အခါကျတော့ဘဝင်စိတ်ကတိအဲ့ဒီရူပယုံကလေးကအာယုအစ်ဘဝင်တို့ပဋိသင်္ဍေတို့သုတိတို့ဆိုတာငါကြီးတို့သိတဲ့အတိုင်းပဲကံကမ္မနမိတ်ကတိနမိတ်သုံးပါးတဘာဝကိုအာယုံပြုတာပေါ့လားမှန်ပါအဲ့ဒါကိုအာယုံပြုနေကြဒါပေမဲ့လို့ဘဝင်စိတ်ကအဲ့ဒီကံကမ္မနမိတ်ကတိနမိတ်သုံးပါးတဘာဝကိုအာယုံပြုနေကြဖြစ်တော်လဲပဲအာယုံသိဖြစ်တဲ့ရူပယုံကလေးကပေါ်လာတော့အာယုံတက်ကိုလည်းပဲသူကမလို့ခြင်းဘူးလားလို့ခြင်းပါအသိကလေးဆိုတော့သဘောကျတယ်ပေါ့သို့သောဘဝင်စိတ်မှန်ရင်ခုနပြောခဲ့တဲ့ကံကမ္မနိမိတ်ကနိမိတ်သုံးပါးတဘာဝပဲအာယုံပြုရအဲသူပြုနေကြအာယုံကိုတော့အာယုံအဟောင်းလို့ပြောဟုတ်လားမှန်ပါဘဝင်စိတ်ပြုနေကြအာယုံကအာယုံအဟောင်းအခုစကုဓာရမှာလာပေါ်တဲ့ရူပယုံလေးကအသိဟောအာယုံကအဟောင်းနဲ့အသိဟုတ်လားအခုလက်ရှိသူပြုနေတာကအဟောင်းလေးသို့သောအသိကလေးကလည်းပေါ်လာတယ်သို့သောသူအာယုံပြုနိုင်သလားလို့ဆိုတော့တကယ်တော့မပြုနိုင်ပါဘူးမပြုမင်းမပြုနိုင်ရတော့လည်းပဲအသိကလေးပေါ်လာတော့မလိုချင်ဘူးလားလိုချင်ပါရဲ့ဟောလိုချင်တယ်အသိကလည်းလိုချင်တယ်အဟောင်းကလည်းလက်လို့လို့ကမဖြစ်ဟုတ်လားဟုတ်ဟောဒါလောကသဘာဝလည်းပဲဒါလို့ရှိတာအဲ့တော့ခုလက်ရှိအဟောင်းကြီးကိုပြစ်ပြီးတော့เนาะအဲအသိပဲအသိကလေးကိုလိုချင်တယ်သို့တော့လက်ရှိအဟောင်းကြီးကလည်းပြစ်လို့ကလည်းမဖြစ်ဟုတ်လားအသိကလည်းလိုချင်အဟောင်းကလည်းပဲပြစ်လို့ကမဖြစ်ဆိုတော့ဟောဟိုလိုလိုဒီလိုလိုနဲ့စိတ်ထဲမှာအဲ့ဒီလိုဗျာပါဒတွေဖြစ်နေတာမျိုးမရှိဘူးလားရှိပါရဲ့ဖြစ်ဘူးလားတော့ပါဗျာအမေးမရှိတယ်ပေါ့ဟဲ့ရှိသလားရှိပါရဲ့ဒီအာယုံကျူတာဝါဒါတော့မဟုတ်ဘူးပေါ့ဟုတ်လားအဲ့ဒါကိုဆိုတော့ဟာအေးအဲ့ဒါမျိုးကိုပြောတာပေါ့လက်ရှိအာယုံကလည်းပဲသူကလွတ်လွတ်ကပြစ်ကုန်မဖြစ်ဘူးဟောလက်ရှိကြီးကိုလွတ်လွတ်မဖြစ်တော့ခုနကအာယုံတစ်ကလည်းပဲလိုချင်တယ်လက်ရှိကလည်းအဟောင်းကလည်းလွတ်လွတ်မရသတော့ကဲစိတ်ထဲမှာပေါ့လေနော်ဟုတ်လားရောက်ရက်ခတ်သွားမှာပေါ့ဟိုလိုလိုဒီလိုလိုနဲ့အဲအခုလည်းပဲအဲ့ဒီအတိုင်းပဲဘဝင်စိတ်ကသူပြုတ်နေတာကကံကမ္မနမိတ်ကတိနမိတ်အာယုအဟောင်းအဲ့ဒီအချိန်မှာပဲစကုဓာရမှာရူပယုံလေးကလာပေါ်တော့ဟောအာယုအသိကလေးရောက်မလာဘူးလားရောက်လာပါဗျာအဲအဲ့လိုဘဝင်စိတ်ကလည်းအဲ့လိုဖြစ်သွားတာအဟောင်းကိုလည်းပဲလက်လွတ်လို့ကမဖြစ်အဟောင်းလက်လွတ်ပြီးတော့အသိနောက်လိုက်သွားရင်လည်းအသိကအကက်ခံမှာမဟုတ်ဘူးကကမဘူးဆိုတာကအာယုံပြုတ်လို့ကိုမရဘူးလေဟုတ်လားသူကသူလိုချင်တာပဲရှိတာအောင်ပြုတ်လို့မရဘူးအဲ့ဒါကြီးအဟောင်းကြီးပြစ်ပြီးတော့လိုက်သွားပါလားငတ်မှာပေါ့အဟောင်းလည်းငတ်အစ်စ်လည်းငတ်နှစ်ဖက်ရှုံးပေးရောဟောအဲ့တော့ဆူလိုတာကဘဝင်စိတ်ကလည်းအဲ့ဒီအတိုင်းပဲတဲ့ဟောအစ်စ်လည်းပဲလိုချင်အဟောင်းကလည်းလက်လွတ်လို့မရသူလည်းပဲအဲ့ဒီလိုရောက်ရက်ခတ်နေတာအဲ့ဒါကိုပဲငါညီလို့ဘဝင်လှုပ်တယ်ကဲအဲ့ဒါကိုပြောတာဘဝင်လှုပ်တယ်ဆိုတာအဲ့ဒါပြောတာနော်တခါတည်းဝန္ဒလေးကငရင်လှုပ်တယ်လို့တခါတည်းအိမ်လေးကြောင်းနေသစ်ပင်နေတုံလှုပ်သွားတာပြောတာမဟုတ်ဘူးဟုတ်လားအေးစိတ်ကလေးကဟိုလိုလိုဒီလိုလိုပေါ့ဒါမျိုးကတော့ခမတို့ကြိုးတို့ဖြစ်ခုတာပဲအာယုနှစ်ခုရှိလာပြီဆိုရင်အလုံးနှစ်ခုသုံးခုလောက်ပေါ်လာပြီဆိုရင်ဟိုကလောကကောင်းဘူးဟိုကဒုက္ခပဲရင်လုံးကကောင်းမလားဟုတ်စိတ်တယ်ရောက်ရက်ခတ်တာမဖြစ်ဘူးလားဖြစ်ပါရဲ့ဟေးအဲ့ဒါဘဝင်လှုပ်တယ်ဆိုတာအဲ့ဒါပဲအဲ့တော့အဲ့ဒီလိုဖြစ်တာဘယ်နဲ့စိတ်တက္ကနာဘယ်နဲ့ချက်လောက်ကြာတော့ဆိုတော့ဘဝင်စိတ်ကလေး
အဲ့ဒီလိုဖြစ်နေတာစိတ်တက္ကနာဘယ်နှချက်တော့အခုကြည့်ရလားဒွေကတော့ဝင်ကြီးဘယ်နှချိန်လောက်တာမလို့နှစ်ချိန်လောက်တယ်ဆိုတာအဲ့ဒါဘောဟာဟိုလိုလိုဒီလိုလိုဘဝစိတ်ကလေးဖြစ်နေတာစိတ်တက္ကနာနှစ်ချက်ကြာတယ်လို့ဆိုလိုတာဟုတ်လားအဲ့ဒါစိတ်တက္ကနာအဲ့နှစ်ခါလောက်ကြာအဲ့ဒါကိုပဲဘဝနှစ်ချိန်လောက်တယ်တဲ့ဟောဒါကြောင့်မလို့ဘဝင်ကဆက်လနာဘဝင်ကဆက်လနာဘဝနှစ်ချိန်အဲ့တော့သူ့ရှေ့မှာလည်းပဲငါကြီးတို့ဗာပြထားတော့ဆိုတော့ဒီဘဝင်မနှုတ်ခင်မှာဒီစကုဒွါရမှာအာယုံငယ်လေးပေါ်လာဖို့အတွက်အနည်းဆုံးကိုစိတ်တက္ကနာဘယ်နှချက်လောက်တစ်ချက်ဟောစိတ်တက္ကနာတစ်ချက်လွန်ပြီးမှရူပါယုံလေးကစကုဒွါရမှာပေါ်လာတာဟုတ်တယ်မလားအဲ့ဒီပေါ်လာတဲ့အချိန်ကျမှဘဝင်ကလှုပ်တော့မလားဟုတ်ဟုတ်တာပေါ့ခင်ဗျားတို့လည်းဒွါရမှာစကုဒွါရမှာအာယုံလေးပေါ်မှမပေါ်လာဘဲနဲ့ဘဝင်ကလှုပ်ပါမလားမလှုပ်ပါဘူးလို့เสียအကြောင်းမရှိလေပေါ်မပေါ်ရင်သူမမြင်အောင်မသိတော့ဘူးလေပေါ်လို့လိုချင်တာလိုချင်လို့ရောက်ရက်ခတ်တာလေဟုတ်တယ်မလားအေးအဲ့တော့စကုဒ္ဒရမှာရူပါယုံကလေးပေါ်လာဖို့အတွက်စိတ်တက္ကနာတစ်ချက်လွန်အဲ့ဒီလွန်တဲ့စိတ်တဲ့စိတ်ဟာဝီတိစိတ်လားဘဝင်စိတ်လားလို့ဆိုတော့ခုနကပြောပြီးပြီလေခင်ဗျားတို့အာယုံနဲ့ ద్వార တ္တိမှာဝီတိစိတ်ဆိုတာဖြစ်တာမဟုတ်လားအခုစကုဒ္ဒရမှာရူပယုံလေးလာထိတဲ့အချိန်ဟာဘဝင်စိတ်ဖြစ်နေတဲ့အချိန်ကလေးဟုတ်တယ်မလားပြန်နှားထောင်ကြည့်ခင်ဗျားတို့ကြုံတို့ဘဝင်စိတ်ဖြစ်နေတဲ့အချိန်စကုဒ္ဒရမှာရူပယုံလေးလာထိတယ်မပေါ်သေးဘူးထိထိရင်မပေါ်သေးဘူးစိတ်တက္ကနာတစ်ချက်လွန်သွားပြီပေါ်လာတယ်ဩအဲ့ဒီလွန်သွားတဲ့စိတ်ဒီဘဝင်စိတ်မို့လွန်သွားတဲ့ဘဝင်မို့သူ့ကိုအတ္တိတဘဝင်လို့နာမည်ပေးရဘာနာမလေးအတ္တိတဘဝင်အဲ့ဒီမှာသင်္ချိုပါဠိမှာဆိုရင်ငါညီတို့ဧကစိတ်တက္ခဏာတိတကံဆိုတာတွေ့လားမှန်ပါရူပါရမဏသကုဒ္ဒါအဘဒမာဇိအဲ့တော့ဧကစိတ်တက္ခဏာတိတကံဒီအဲ့ဒါအတ္တိတဘဝင်လေတဲ့ဟောသကုဒ္ဒါရိကဝီတိကြရမယ်ဆိုရင်ပထမဆုံးစိတ်တက္ခဏာလေးကဘာလေးတော့အတ္တိတဘဝင်အဲ့တော့အတ္တိတဘဝင်အဲ့လိုစိတ်တက္ကနာအတ္တိတဘဝင်တစ်ချက်အလွန်ဝါစိတ်တက္ကနာတစ်ချက်အလွန်ရူပယုံကလေးပေါ်လာပြီပေါ်လာတဲ့ခါကျမှဘဝင်လေးကလှုပ်ရှားတယ်ဘယ်နှကြိမ်နှစ်ကြိမ်အဲ့ဒါကိုဘဝင်ကဆလနာဘဝင်ကဆလနာသူသုံးတယ်အဲ့လိုသုံးပြီးတော့မှတစ်ခါဘဝင်ကသောတံဝုစိန်ဒိတ်တဝါဝိရိစိတ်ဖြစ်တော့မယ်ဆိုရင်ဘဝင်စိတ်ဖြစ်တာရရမှာပဲဒါသဘာဝเนาะအဲ့တော့တတ္တဝတရားမှာဝိရိစိတ်ဖြစ်ရင်ဘဝင်စိတ်မဖြစ်ဘူးဘဝင်စိတ်ဖြစ်နေရင်လည်းဝိရိစိတ်မဖြစ်ဘူးဝိရိစိတ်ဖြစ်တော့မယ်ဟိဆိုရင်လည်းဘဝင်စိတ်အစဉ်ရက်တော့မယ်ဆိုတဲ့အဓိပ္ပာယ်မဟုတ်လားအဲ့တော့ဘဝင်ကနှစ်ကြိမ်ပဲဖြစ်တယ်ဆိုတော့နှစ်ကြိမ်ပြီးရင်ဘာဖြစ်တော့ဝိရိစိတ်ဖြစ်တော့မယ်ဆိုတဲ့အဓိပ္ပာယ်မဟုတ်လားအဲ့တော့ဘဝင်နှစ်ကြိမ်လှုပ်တဲ့တဲကနောက်ဆုံးဘဝင်နောက်ဆုံးအကျိလှုပ်ပြီးရင်ဝီတိစိတ်ဖြစ်တော့မှာဒါကြောင့်မို့နောက်ဆုံးအကျိလှုပ်ခြင်းပြီးတဲ့နောက်ဆုံးအကျိလှုပ်ပြီးရင်ဘဝင်အစဉ်ပြည့်၍ဝီတိစိတ်ဖြစ်တော့တာမို့နောက်ဆုံးအလိမ်အကျိလှုပ်ခြင်းကိုဘဝင်ကူးပစ်စီတာလို့ယနေ့ခေတ်မှာအဲ့ဒီလိုသုံးတာဟုတ်လားဒါကြတဲ့ကဘဝင်နှစ်ကြိမ်လို့ပြည့်ရအတွက်ကြောင့်ဘဝင်ကဆလနာဘဝင်ကဆလနာလို့နာမည်နှစ်မျိုးလို့ပေးရမှာနော်စိတ်တက္ကနာနှစ်မျိုးလို့ဘာကြီးပေးရဘဝင်ကဆလနာဘဝင်ကဆလနာအဲ့ဒီလိုပေးရမှာသို့တော်ဒုတိယဘဝင်ကဆလနာပြီးရင်ဘဝင်အစဉ်ပြတ်မှာမို့အဲ့ဒီဒုတိယဘဝင်ကဆလနာကိုနာမည်ပြောင်းပလိုက်တယ်ဘလို့လဲဘဝင်ကိုပြည့်စေတာခဏကယနေ့ခေတ်သုံးတာနော်သိလို့ဆရာရှင်တို့တာကဒုတိယဘဝင်ကဆလနာကိုဘဝင်ကိုပြည့်စည်တာလို့သုံးပါလို့မပြောခဲ့ဘူးသိညို့ကြည့်အဲ့ဒါဘဝင်ကဆလနာပဲသွားဟုတ်လားယနေ့ခေတ်ဆရာတွေသုံးထားတာနော်သိညို့ဆရာလို့ဆိုရင်အတ္တိတဘဝင်ဘဝင်ကဆလနာဘဝင်ကဆလနာလို့ပြောဟုတ်လားယနေ့ခေတ်ကျတော့ဘလို့သုံးလဲအတ္တိတဘဝင်ဘဝင်ကဆလနာဘဝင်ကိုပြည့်စည်တာ
အဲ့တော့ဘဝင်္ဂဆလနာဘဝင်ခုပိစေတာလို့ဒီလိုဖြစ်သွားတာနော်ဒါကယနေ့ခေတ်သုံးကဲဘဝင်နေချိန်လှုပ်ပြီးတဲ့ခါကြတော့တဲ့ဘဝင်္ဂသောတံဝိစိန်တော်ဘဝင်စင်ပြက်တာမီဝရူပါရမဏံအာဝဇ္ဇန္တံပင်စသွားတာဝဇနာစိတ်တံတဲ့ဟောဘဝင်နေချိန်လဲလှုပ်ပြီးရောသက္ကုဒ္ဝါရမှာပေါ်လာတာကရူပါယုံကလေးမော်လားမှန်ပါအဲ့ဒါကိုတာမီဝရူပါရမဏံထိုးသက္ကုဒ္ဝါရမှာပေါ်လာတဲ့အစင်းဆိုတဲ့ရူပါယုံကလေးကိုစင်ကျင်တဲ့စိတ်ပထမဆုံးဖြစ်ပါတယ်တဲ့။ဘာစိတ်ကလေး?ပစ္စာဝဇ္ဇာ။ပစ္စာလာဝဇ္ဇာ။ဟုတ်တာပေါ့သက္ကုဒ္ဝါရမှာရူပါယုံကလေးပေါ်လာပြီဆိုရင်ဩဒါလေးကဘာလေးတော့ဟာလို့စင်ကျင်တဲ့ပစ္စာလာဝဇ္ဇာဆိုတာဘာလို့ကဖြစ်ရလဲတဲ့။ဟောအဲ့တော့အာဝဇ္ဇာကလည်းပဲရေးကြီးတယ်ကျမတို့တတ္တဝါတယောက်မျက်စိသက္ကုဒ္ဝါရမှာရူပါယုံထင်လည်းမထင်ဘူးဆိုတဲ့နေရာမှာပိဇာရဝဇ္ဇစင်ကျင်မှုရှိမှလည်းမြင်တာရဲ့နှလုံးသွင်းမှုစင်ကျင်မှုမရှိမြင်ရလားမမြင်ပါဘူးဒါကြောင့်မို့ तू ကအဲ့ဒါသက္ကုဒ္ဝါရမှာထင်လာတဲ့ရူပါယုံကလေးကိုတဲ့စင်ကျင်တဲ့ပိဇာရဝဇ္ဇစိတ်ဖြစ်တယ်တဲ့ဟောပိဇာရဝဇ္ဇစိတ်ဖြစ်ပြီးတဲ့အခါကျတော့နောက်တကတရောတတ္တနန္တရတတဝတယောက်မှာစိတ်ဟာနှစ်ခုပြိုင်မဖြစ်ဘူးเนาะခုပိသရဝဇန်စိတ်ဖြစ်နေတဲ့အချိန်ကြံစိတ်ဖြစ်လို့ရလားမရပါဘူးပိသရဝဇန်စိတ်ကလေးလေဥပတ်ဓိပင်ချုပ်သွားပြီဟောချုပ်သွားတဲ့ခါကျမှအဲ့ဒီကောင်ရဲ့ရှားမဲ့တမီဝရူပံပတ္တန္တံဘာရောသက္ခုဝေယျာအဲ့ဒီရူပယုံကလေးကိုမြင်တဲ့ဘာစိတ်ကလေးဖြစ်သက္ကုဝိညာဉ်စိတ်ကလေးဖြစ်တယ်လေအဲ့တော့ဒါကိုကြည့်ရင်ပေါ့ခမတို့သက္ကုဒ္ဝါရမှာဝူပါယုံထိထိရင်မြင်ပြီးစိတ်ဖြစ်သလားဖြစ်ပါဗျာသက္ကုဒ္ဝါရမှာဒူပါယုံထိထိရင်တော့မပေါ်သေးဘူးစိတ်တက္ကနာတစ်ချက်လွန်မှာပါနောက်တကပေါ်ပေါ်ရင်းရောမြင်မလားမမြင်ပါဘူးဗျာဟောပေါ်ပေါ်ရင်းတော့မစိတ်တက္ကနာတစ်ချက်လွန်ရင်ပေါ်ပြီပဲပေါ်ပြီသက္ကုဝိညာဉ်ဖြစ်သလားကွာဖြစ်သေးပါဘူးသက္ကုဝိညာဉ်မဖြစ်သေးပဲနဲ့ဈာတဲ့မှာပရမစိတ်တက္ကနာတစ်ချက်လွန်နေပေါ်တယ်ဝေင္ခသရဏဘဝင်းကြိမ်လှုပ်တယ်ပြီးတော့ပစ္စရာဝဇ္ဇံဖြစ်တယ်ပြီးတဲ့အခါကျမှဘာလားသက္ကုဝိညာဉ်အဲ့ဒီကျမှမြင်ပြီးစိတ်ဖြစ်တာမို့လားမြင်တာကအဲ့ဒီမှာမြင်တာရှိတာเอ๊ะเอ้าจังมะโลตัมเมวะรูปังปัตตะนะสักขุวิญญาณะญิญมิญิญมิญิญยုံมัตตะเวရှိသေးတယ်เนาะญิญยုံเวရှိသေးတယ်ဟောญิญมิဆိုတာเนี่ยတပြိုင်နဲ့ဟာဒီอายุကလေးလက်ခံရမလားမလက်ခံရဘူးလားလို့ဟောဟာလို့တံပတိဆိုင်အေးအဲ့ဒီလိုဖြစ်တဲ့စိတ်ကိုတံပတိဆိုင်လို့ပြောတာမို့လားမှန်ပါအေးအဲ့တော့လက်ခံလိုက်တယ်ပေါ့လက်ခံပြီးရင်ကိုယ့်လက်ထဲမှာလက်ခံပြီးပြီဆိုမှတော့ဩစုံစမ်းရတော့မယ်လေဟုတ်လားအဲ့ဒါကိုတန်တီရဏဩစုံစမ်းပြီးရင်ဟုတ်တယ်မဟုတ်ဘူးဆိုတာဆုံးဖြတ်ရမှာမို့လားမှန်ပါအဲ့ဒါကိုပါတယ်ဩတော့ဩအစင်တိုင်းဖြစ်ပုံကလေးတွေနော်ကဲဟန်ကြီးတို့သက္ကုဒ္ဝါရမှာရူပါယုံကလေးလာထိတယ်လာထိတယ်ထိထိရင်မပေါ်သေးဘူးစိတ်တက္ကနာတစ်ချက်လွန်မပိုက်တော့ပေါ်တယ်ပေါ်တဲ့လွန်တဲ့စိတ်တက္ကနာကိုအတ္တိတာပေါ်လာတဲ့အခါမှာဘဝင်လေးလှုပ်ရှားတယ်ဘယ်နှကြိမ်ဘဝင်ကဇလနာဘဝင်ကပြီးတော့မှသက္ကုဒ္ဝါရမှာထင်လာတဲ့ရူပါယုံကလေးကိုဆင်ကျင်တယ်ပင်စားတာမြင်နေသက္ကုဝိညာဉ်လက်ခံနေသံဃေသာစုံစမ်းနေတဏိရမဟောအဲ့တော့သုံးဌာနစုံစမ်းပြီးတဲ့ခါကျတော့တဲ့ဆုံးဖြတ်တယ်ဘာရောဝုဒ္ဓောကဲဆုံးဖြတ်တယ်ဆိုတာကခုနပြောသလိုပေါ့ကောင်းတယ်မကောင်းဘူးလို့ဟောဆုံးဖြတ်လိုက်မကောင်းဘူးလို့ဆုံးဖြတ်ရင်လည်းမကောင်းတဲ့အာယုံအလိုက်ဟောနောက်ကဇောတွေစောတော့မယ်ဒါကြောင့်မလို့ခင်ဗျားတို့တရောပတ္တံဧကုဏဒေတာကာမောဇရဇဝနေတုယံကေတိလတ္တပစ္ဆယံယေကိုယနာတတ္တကတုသမတိ
ုံးဖြတ်တဲ့အာမူပေါ်မှာအားလျော်အပူလို့ဖြစ်သွားတာအာကောင်းတဲ့အာယုံတက်မဲ့ပဲအာယုံလို့ဆုံးဖြတ်လိုက်ပြီဆိုတာတဲ့နိုင်မယ်လောဘဆိုဆိုရောဟုတ်လားမုန်းစရာအာယုံလို့ဆုံးဖြတ်လိုက်ပြီဆိုတာတဲ့တပြိုင်နဲ့ဒေါသဆိုတွေကျန်တဲ့ကုသိုလ်အာယုံလည်းဒီတိုင်းပဲဟောကာမဇောတဲ့အဲ့တော့ပင်စားဒွါရမှာဖြစ်တဲ့စိတ်ကကာမစိတ်54ပါးဆိုမှာတော့ဇောဆိုရင်လည်းကာမဇောပဲမို့လားမှန်ပါဒါပေမဲ့ကာမဇောတစ်ခုရုပ်30တဲ့ကတဲ့ဖြစ်တဲ့ဇောစိတ်ဘယ်နှကြိမ်ဇောတာ9ကြိမ်ဇောပြီးတဲ့အခါကျတော့ဇောတို့အစင်လိုက်တယ်တဲ့ဒါရယုံကဘယ်နှကြိမ်ဖြစ်9ကြိမ်တရောပဒံဘဝင်ကပါတော့တဲ့ဟောဒါရယုံ2ကြိမ်ဖြစ်ပြီးတဲ့အခါကျတော့စိတ်တက္ကနာ18ချက်ပြည့်အတ္တဘဝနဲ့အတူဖြစ်လာတဲ့ရူပယုံကလေးကဒုတိယတရားယုံရောက်တော့သူ့ရဲ့အသက်18ချက်ပြည့်ဘူးလားပြည့်ပါပါပြည့်ရင်ချုပ်သွားပြီအာယုံချုပ်ပြီဆိုမှတော့ဝိသေသိဖြစ်သေးလားမဖြစ်တော့ပါဘူးဗျာအဲ့တော့ဝိသေသိမဖြစ်တော့ဘာဖြစ်လဲဘဝင်အေးအဲ့ဒါကြောင့်မလို့ဒုတိယတရားယုံရဲ့နောက်မှာတရောပဒံဘဝင်ကပါတော့ဆိုတာအဲ့ဒါပဲဟုတ်လားကြည့်လေအတ္တဘဝကစပြီးတော့ဖြစ်ခဲ့တဲ့ရူပယုံကလေးရူပါယုံကလေးဖြစ်နေတဲ့ချိန်တခါတည်းတန်းပြီးတော့ဝိသိစိတ်တွေဖြစ်လာလိုက်တာဒုတိယတရားယုံလေးရောက်ရောရူပါဝင်လေးကချုပ်သွားအာယုံချုပ်တော့ဝိသိစိတ်လည်းဝိသိစိတ်ချုပ်တော့ဘာဖြစ်လဲကဲအဲ့တော့ဒါကသက္ခုတ္တရီကတိမန္တာယုံဝိသိပါပဲတဲ့ဟောဧကစိတ်တက္ကနာတိတက္ကံကိုကြည့်ပြီးတော့အတ္တဘဝင်တခြင်းတွဲကတော့ဘဝင်စတိတွေကိုကြည့်ပြီးတော့ဝင်ကသရဏဘဝင်ကုပ္ပအောဆက်ပါတော့ပိသနာဝေဇံသံပတိအဲစကုဝေယေသံပတိသတိနာဝေဇောသောတေတိတရားယုံနဲ့ကျေအဲတရားယုံနှစ်ကြိမ်ထို့နောက်ဘဝင်တော်ပြီတော်ပြီဒီနေ့လည်းပဲတရောပရံဘဝင်ကပါတော့တဲ့တတော်ထို့တရားယုံနှစ်ကြိမ်ဖြစ်သီးမှနောက်၌ပရံနောက်၌ဘဝင်ကပါတော့ဘဝင်ကြတော်ဒီသာဤဒါကြောင့်မို့ထို့နောင်ဘဝင်လို့ဒီလောက်ပဲပြောရင်ရဟုတ်လားထို့နောင်ဘဝင်ဒီလောက်ပဲရက်လိုက်တော့ကဲဒါကသက္ကုတ္တရီကအတိမတ္တယုံဝိသိဟောအဲ့ဒီဝိသိမှာအောက်ကဝိသိစိတ်တုပ္ပတ်နေနဲ့14ခုပါပဲတဲ့ဟုတ်တာပေါ့စေတကနာ18ကျက်ကြည့်ပါအတိတဘဝင်ဘဝင်ကဇလနာဘဝင်ကုပစ္စေတာဝိသိလားစိတ်လားဝိသိမဟုတ်လားဝိသိမဟုတ်ပါဘူးဘဝင်ဆိုတာဝီတိမဟုတ်နော်မှန်ပါဝီတိစိတ်ကဘယ်အစပင်စားတာပါဘောပင်စားဒုတိယတရားယုံထိမို့လားမှန်ပါဒါမလို့ဧတဝတ္တသုတ်တ္တဝီတိစိတ်တုပ္ပါဒဝီတိစိတ်တုပ္ပါဒ14ဆိုတာခုနကစိတ်တက္ကနာ18ကပင်စားတာဝဇန်စဒုတိယတရားယုံစုံ14မရှိလားမှန်ပါဗျာအဲ့ဒါကိုဝီတိစိတ်တုပ္ပါဒ14ရဲ့နော်ဒွေဘုံကသရဏာနိပုပ္ပိဝါဒီတကမေကစိတ်တက္ခဏံတိကတ္တဝါဝိဓိမုတ်စိတ်ကဘလောက်ဘဝင်ကဇလနာနှစ်ခုရဲ့အတ္တဘဝင်တကူအဲ့ဒါဝိဓိမုတ်မဟုတ်ဘူးလားမှန်ပါဝိဓိစိတ်တို့ဘက်က14ဝိဓိမုတ်က3ဒီမှာလည်းကြည့်ရလားဒွေဘဝင်ကဇလနာနိလို့လည်း3တယ်နော်ဘဝင်ကဇလနာဝင်ကုပိစိတ်တလို့3တလားမသုံးဘူးဒါမို့တတ္တရတ္တစိတ်တက္ခဏံတိပရိပူရင်တိတဲ့စိတ်တက္ကနာ18ချက်ပြည့်သွားတော့အဲ့ဒီရဲ့နောက်မှာပရံနိရောဇတိဘာလိချုပ်အာယုံနေချုပ်တယ်ဧတံအာရမဏဟောဒီအာယုံမျိုးကိုတော့အတိမန္တနာမဘာလို့ဂောစရံနဲ့အလုံးကြီးမားတဲ့အာယုံလို့ပြောပါတဲ့ဟောဒါကိုကြည့်ပြီးတော့ဘုန်းကြီးတို့ကအတိမန္တယုံကိုသိလို့အာယုံကိုကြည့်ပြီးတော့ပေးတာနော်ကဲအဲ့တော့ကျန်တာတွေငါကြီးတို့လိုရင်းပဲကြည့်ကြသို့ဒါကသက္ကုရဝိကအတိမန္တယဝိတိအောက်ကကြတော့မဟာတယဝိတိလာလိမ့်မယ်နော်မဟာတယဝိတိကြတော့သူကြတော့အတိမန္တချက်လုံးမဟာနှစ်သုံးတာနှစ်သုံးတာစိတ်တက္ကနာနှစ်ချက်ရင်လဲလုံးမယ်သူကြတော့တရားယုံဆုံးလားဇောဆုံးလားဇောဆုံးတာနော်ပိသဒောရဝိတိတွေကစိတ်တက္ကနာဘယ်နှချက်ပြည့်ရမှာလဲကဲဘဝင်၄ကြိမ်လုံးမယ်။ဟောစိတ်တက္ကနာနှစ်ချက်လုံးရင်အတိအဲ့ဒီလုံတဲ့စိတ်တက္ကနာနှစ်ခုကိုဘာနာမည်ပေးအတိတဘဝင်အတိတဘဝင်ဘယ်နှကြိမ်နှစ်ကြိမ်စိတ်တက္ကနာ၃ချက်လုံးရင်
ကဲစိတ်တက္ကနာတစ်ချက်လုံးတော့ဒိဋ္ဌဘဝ၂ချိန်ဘဝင်္ဂသနနာဝင်ကုပ္ပစေတာကဲဇော9ချိန်တောင်စိတ်တက္ကနာဘယ်လောက်ပဲရှိ16ဘောလားဆက်ခွန်ပြည့်အောင်ဘဝင်တစ်ချိန်ထက်တယ်ဟုတ်လားစိတ်တက္ကနာ3ချက်လုံးရင်ဒိဋ္ဌဘဝ3ချိန်ဒါဆိုရင်နောက်ဆုံးဇောတောင်ဆက်ခွန်မပြည့်ဘူးလားပြည့်ပါဗျာကဲအဲ့လားဆိုရင်ကျန်တာတွေကိုယ့်အကိုကြည့်တော့တော်ပြီနော်အေးအဲ့ဒီလိုသွားအဲ့ဒီလိုနဲ့ခွေးကြီးတို့ဒါကမဟာတာယုံဝီတိပြီးတော့ပရိဒ္ဒာယုံဝီတိနောက်ဆုံးအတိပရိဒ္ဒာယုံဝီတိအဲ့တော့ပရိဒ္ဒာယုံဝီတိကြတော့ဝုထောဆုံးတာမလားဟုတ်ပါဘူးဒါကတော့ခဏခါပြောတဲ့အတိမန်တစ်ချက်လုံးမန်းနဲ့သုံးတာ၄ကအစ၉တိုင်ကြာလုံကပရိဒ္ဒာတဲ့အဲ့ဒါလေးနဲ့ကြည့်ပြီးတော့ဝီတိကသုံးရတဆေအာတိ15တိအတိပရိဒ္ဒာယုံကြတော့တဆေစိတ်တက္ကနာစေချက်လွန်နာစတာမလားကြည့်အတိပရိဒ္ဒာယုံဝီတိမှာဟာညီတို့ဝီတိစိတ်ဖြစ်သလားဖြစ်ပါဗျာယာဝဝုဒ္ဓမနုပါဒနာပဏအပ္ပဝန္တာတိတကမပါဒမကဒနိရောဓတဏမာရမဏအတိပရိဒ္ဒာနာမတတဘဝင်္ဂဆလနာမေဝတိဝီတိသတ္တောပါတော့ကဲဘဝင်္ဂဆလနာတွေကြီးဖြစ်တယ်တဲ့ဝီတိစိတ်တို့ကဖြစ်သေးလားမဖြစ်ပါဗျာအဲ့တော့ဝီတိစိတ်မဖြစ်ဘဲနဲ့သူ့ကိုအတိပရိဒ္ဒာယုံဝီတိလို့ဝီတိနာမည်မသုံးဘူးလားသုံးပါဗျာဝီတိဆိုတာဟုတ်လားဝီတိဆိုတာဗရဏကျေသောစိတ်တို့ရဲ့ဖြစ်စဉ်ကိုမှဝီတိလို့ခေါ်တာမဟုတ်လားအဲ့တော့ဒီအတိပရိဒ္ဒာယုံဝီတိမှာခုနကပြောတဲ့ဝီတိစိတ်ကြီးဖြစ်တယ်လားမဖြစ်ပါဘူးဝီတိစိတ်မဖြစ်ပါဘဲလေဝီတိလို့ခေါ်လို့ဖြစ်ပါလားမဖြစ်ပါဘူးခေါ်မဖြစ်ဘူးသို့တော့ခေါ်နေတယ်ဒါကြောင့်မလို့အတိပရိဒ္ဒာယုံဝီတိကိုဝိတိအတုလို့မှတ်ရတယ်။ဘာဝိတိပါတဲ့တော့ဝိတိအတုအဲ့ဒါမှတ်တာနော်ဒင်းဘာသိဉ္ဇူဘာသာမှာမေးနိုင်တယ်အတိအဲ့လားဝိတိအတုကိုဝိတိအတုဖြစ်ပုံပြပါဠိရက်ကိုရေးပါဆိုဟာပါဠိကသာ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 
ပထမဆုံးဖြစ်တဲ့ဝီတိကနေပြီးတော့ပြထားပဋိသင်္ဍေဘဝ35တတိ36အဲ့တော့တတဝတယောက်မှာပထမဆုံးဖြစ်တဲ့စိတ်ကလေးကဘာလဲပဋိသင်္ဍေပဋိသင်္ဍေဟုတ်တယ်မလားမှန်ပဋိသင်္ဍေကစအဲ့တော့ပဋိသင်္ဍေရဲ့ဘဝ35ရဲ့36ရဲ့အဲ့ရမှာတခါတည်းပီယာလာမြုပ်ပြီးတော့သွားလိုက်ဟောဒါကတတဝတယောက်ပထမဆုံးဖြစ်တဲ့ပင်စဒွါရဝီတိကလေးပေါ့ဒီဝိရိပုံစံကလေးကိုလည်းငါညီတော်ကမျက်စိနဲ့မြင်နေအောင်ကြည့်ဖို့လိုပါတယ်ဟုတ်လားမှန်တခုရင်တခုရင်ကြည့်ရပင်စဒွါရဝိတိမှာဘာသောပင်စောသမ္မာသောဒါကြောင့်မဟောဒီမှာဇောခုနှစ်ကြိမ်ရသယုတ်အရာကောင်းရဲ့ကာမဇောတခုရော30ဟုတ်တယ်နော်မှန်ကျန်တာလေးတော့မထူးတော့ဝိလိအားလုံးသိနေတာပဲအတိတဘဝေဘဝင်ကဆလနာဘဝင်ကိုဖြစ်စေတာဒီဘဝင်ဒီကောက်ဘဝင်စိတ်က19ပါးမရှိလားမှန်ပါဘူး19ပါးလုံးရလားမရပါဘူးဘာမရဘူးလဲဘာဘဝင်မဲကုတ်အောင်မမဲကုတ်ဘဝင်မရဘူးပေါ့ရူပဘုံမှာပင်စဒွါရဝီတိမရှိဘူးလားရှိပါရဲ့သက္ကုတို့သောတာတို့မရဘူးလားကွာမရပါဘူး။အေးရ။ရူပပြန်မှာရူပပုံမှာသက္ကုတို့သောတာတို့ရတယ်လေ။ဂာနာတိသုံးခုသာမရပါဘူး။အဲ့တော့သက္ကုတော်တွေကဝီထိရတယ်။သောတာတော်တွေကဝီထိလည်းမရပါဘူး။အေးအဲ့တော့အဲ့ဒီမှာရူပပုံရမှာပေါ့။ဟုတ်ဘူးလား။မရပါဘူး။အရူပပုံမှာပင်စဒွါရစိတ်တွေရလားကွာ။မရပါဘူး။အဲ့တော့အရူပပုံဝင်မပါဘူး။အဲ့တော့ဒါသည်ပင်စောကာရတိဟိတ်ပဝင်ဘလောက်မောလေပစ္စောကရဘဝေသမာဘာနာ15ပါကာမဘဝင30ရူပဘဝင5ပါဒါပဲအဲ့တော့ဒီဝီဒီလေးမှာဒီစိတ်တရတယုတ်ကလေးတွေသိရအဲ့ဒါမှာကိုကြီးတို့ကပါဠိဟောအရာကောက်လို့ရမှာဒီဘဝင်တွေမှတ်ပြီနော်ပစ္စောကရဘဝင်ဘလောက်သမာပါပစ္စရရဝဇာပိစဝိညာဉ်တံပတိဆိုင်တံပတိဆိုင်တွေးတတိနာ၃ခုဘုံထိုးဆိုတာကနရရဝဇ္ဇဒါကကာမဇောဒီအရင်တယုံလေးတွေမြင်နေရမှာနော်ဒါရယုံပတပစရပါဘာလို့မာဟိတစေပါတတိနာ၃ပါဟုတ်တူပဲဒီဘုံဝင်ကောက်ရင်လည်းပိစောကရဘဝင်ပနရသာသွားပြီးမနှောတော့လားကလေးပဲကာမသုံးဆိုးတဲ့မနောဒွါရဝီတီပဲနော်ဒါကြောင့်ဘွေငါစရဏဘွေကုပစ္စေတကောက်တန့်ဘွေဘဏပဘဏပလေးသူကြတော့အရူပမှာလည်းဖြစ်တယ်19ပါလုံးတော့ဒီမှာက15တယ်ဒီမှာက19မနောဒွါရဝဇန်သူ့လည်းပဲဘာသောကာမသောအခုယူဒါကဒါရယူသတ္တဝါတဲ့ဒီစိတ်တယုတ်ကလေးတွေကိုယ့်အကူမသိရင်တို့ထားပါနော်မှတ်ထားပါနော်ဒါကိုကြည့်ပြီးတော့ပါဠိဟောအရာကောက်ပါနော်ခင်ဗျားတို့ဟုတ်လားကဲဒီဝီတိပိစဒဝရဝီတိမှာပါတဲ့ရှေ့ဘဝင်နောက်ဘဝင်အရာကောက်ပင်စောကရဘဝင်ဂျာရယာရေပင်စရာဝဇံပင်စဝိညာဏပင်စဒေသနိနာသုံးခုမနောရရာဝဇံဒီဇောတွေကောက်သမာဓိသောတုံးတယ်သရာယုံကသမာဓိသောမနောရရာဝေတီရှေ့ဘဝင်နောက်ဘဝင်ကောက်ဟိသက္ကုဘလုံးတော့မနောရရာဝဇံကာမသောတုံးယုံ30သရာယုံ31ပါအဲ့တော့ငါညီတို့ကဒီဝီတိပုံစံလေးတွေကိုအလွတ်ရနေရမယ်။ပိသဒွါရဝီတိဆိုပြီးတော့အကုန်လုံးခြုံပြခွဲလေရ။သက္ကုဒွါရဝီတိဆိုရင်ပိသဝိညာဉ်တွေကဘာပြောင်းသက္ကုဝိညာဉ်။ကာယဒွါရိကဝီတိဆိုရင်ကာယဝိညာဉ်။အဲ့တော့သက္ကုဒွါရိကဝီတိဖြစ်ဟံကအတိတဘဝင်ထို့နောင်ဘဝင်ဘဝင်တော်ပြီထို့နောင်ဘဝင်အဲ့လောက်ပဲရက်
ဟောဒါကကျင်းရဲ့သောတာဂနဇေဝကာယလည်းဒီတိုင်းပဲเนาะတူလို့ပေါင်းပြထားတာဟောအဲ့ကြတော့ကာမသောမနောရောဓဝိတိဖြစ်ဟံကသို့ကာမသောမနောရောဓဝိတိဖြစ်ဟံကမေဃသုလနာဝိဝိသေရာမနောရောဓဝိသံသောနေတိသာယုနေတိသောနာဘဝေသို့နောဘဝေနဲ့ကဲဒါကမင်းယူပါဠိကြည့်လိုက်ပါအောင်လားမညီတို့เนาะမနောဝါဒဝီတိပရိတ်တဇဝနာဘာလို့ဝါဒပရိတ်တဇဝနာဘာပြောတာကာမသောမူလဟမနောဝါဒိပနာကဲမနောဝါဒမှာတဲ့ထင်ရှားတဲ့အာယုံကလေးတဲ့ထင်ရင်းတို့အကယ်၍ရောက်လာခဲ့ရင်ဟောမနောဝါဒဥရောကဇကုဒွါရဆိုတာဇကုပတာရကိုပြောတာကာယဒွါရဆိုတာကာယပတာရရုပ်ကိုပြောတာမနောဒွါရကျတော့ဘာကိုပြောတာလီယာမနောဒွါရဆိုတာမနောဒွါရပနာဘဝင်္ဂန္တိလီယာဒွါရသင်္ကတော့မေ့ကုန်ပြီမင်းတို့ကဒွါရသင်္ကမှာဒွါရ6ပါးအရာောက်ပါစားလေဟာဟုတ်လားသက္ကုဒ္ဝါရဆိုတာသက္ကုပတာရကာယဒ္ဝါရကမနောဒ္ဝါရဆိုတာကဘဝင်အဲ့ဒီဘဝင်ကလည်းဘဝင်ကုပစ္စေဒ16ပါးကိုပြောတာမနောဒ္ဝါရပနဘဝင်ကန္တိဟောအဲ့တော့ဘဝင်ကလည်းပဲခင်ဗျားတို့ဘဝင်ကုပစ္စေဒကိုပြောတာเนาะဘဝင်ကုပစ္စေဒကဲထားပါတော့အဲ့ဒီမနောဒ္ဝါရလို့ဆိုတဲ့ဘဝင်မှာသင်ရှားတဲ့အာယုံကလေးပေါ်လာခဲ့ရင်တဲ့ဟောအာယုံကလေးပေါ်လာခဲ့တရောပရံအဲ့ဒီအာယုံကလေးပေါ်တဲ့နောက်မှာဘဝင်ကဆလနာဘဝင်လှုပ်တယ်တဲ့ထုံးစံတိုက်ဘဝင်လို့ယူဘယ်နှကြိမ်တော့ကဆလမဘဝင်ကဆလနာဘဝင်ကိုပစ္စေတာဆက်သွားမနောရတာဝဇံသို့ခုနှကြိမ်တရာယုတရောပရံဘဝင်ကပါတော့ထို့နောက်ကဲအဲ့ဒါကဝိဘူတာယဝီထိမူလားမှန်ပါကဲဝိဘူတာယဝီထိဆိုဒီထဲတိုင်းလေးပဲဝိဘူတာယဝီထိဟောအဝိဘူတာယဝီထိကြတော့သူကြတော့တရားယုံမစုံဘူးပါစုံသာမုအဝိဒီပဏာရမဏီဆိုပြီးတော့သွားလာအဲ့ဒါကိုနှစ်ခုလုံးငါ့ကျဒီမှာဇာကွယ်ကြည့်ချုံပြီးတော့ပြတာလားဝိဘူတာယတို့ပြအဝိဘူတာယတို့ပြမှထားဘူးနော်ကိုယ့်ကိုသိတော့ကဲဒါကကာမသောဆိုတဲ့ပင်စဒွါရဝီထိနဲ့ဖိုက်တော့မနောဒွါရဝီထိတဲ့အဲ့ဒီနှစ်မျိုးအတွက်ပြောပါလေဒီဝီထိနှစ်မျိုးကိုပုံစံလေးတွေလည်းသိနေရမယ်သယုတ်အရာကောက်တွေလည်းပဲသိနေရမယ်နော်ဟာကြီးတို့ပြန်ပေးဦးမယ်အတ္တကအဲ့ဒါပဲနော်အဲ့ဒီအရာကောက်ကလေးတွေဒီစိတ်တယုတ်စိတ်တက္ကနာတွေမှာရတဲ့အရာလေးတွေစိတ်တယုတ်ကလေးတွေကိုပေါ်ထုတ်နိုင်မှဒီဟာဟောလို့ရမှာကျလားမှန်ပါဘုရားပြီးခဲ့တဲ့မျိုးတွေတုန်းကလည်းကြည်ပါလားသောရသင်္ချာစိတ်တယုတ်ကလေးတွေကိုအရင်ထုတ်တာအဲ့ဒီစိတ်တယုတ်ကိုကြည်ဟောရမှာမလားမှန်ပါအခုလည်းဒီတိုင်းပဲဟဲ့ကဲဒီဝီတိပင်စားတော်လားဝီတိရှေးဘဝင်နောက်ဘဝင်ကောက်ဟာသစ္စာ၅ခုအစဉ်တိုင်းပြောတော့ပင်စရဏဝေဒံသံတေဇိုင်းဒုသိုင်နာမနောရကကာမသောသရာယုဒါပဲဒီဝီရိပြောရှေးဘဝနောက်ဘဝရှေးဘဝနောက်ဘဝဘဝစိတ်နောရကကာမသောဟောအဲ့ဒါဆိုပြီးတော့အမီးလေးပဲနည်းနည်းလေးပေးလိုက်တော့ကျန်လာတာနောက်နေ့မှသွားအောင်ကြည့်ဒါကိုကြည့်ပြီးတော့ကိုကြီးတို့ကလှုပ်လိုက်လေအဲ့တော့ဒီအနန္တရာမျိုးရဲ့လက္ခဏာကပစ္စည်းပစ္စယုတ်ပံဂျားထဲမှာပရမတ္ထအချာမရှိရဘူးတဲ့ဟုတ်လား
အချားမရှိရကြည်အတိတဘဝနဲ့ဘဝငါဆလနာစကုဒ္ဝါရိကဝီထိစိတ်တွေကိုစကုဒ္ဝါရဏဖြစ်တဲ့စိတ်တွေကိုစင်လိုက်တာအတိတဘဝကနေပြီးတော့ဒီတန်အောင်ဆင်းလိုက်တွေ့လားအဲ့ဒီစိတ်အစဉ်ကိုကြည့်တိတဘဝနဲ့ဘဝငါဆလနာဈာထဲမှာပရမတ်ရှိသလားရှိပါဗျာဘဝငါဆလနာဝင်ကုပစ္စေတာဟောအဲ့တော့အနန္တရဆိုတာကြည့်မှတ်ကြည့်တော့သူ့ရဲ့သဘောကဘာမှာတတဝတယောက်မှာစိတ်ဟာနှစ်ခုပြိုင်မဖြစ်ဘူးတစ်ခုတည်းဖြစ်တယ်အဲ့ဒီစိတ်တစ်ခုချုပ်မှနောက်စိတ်ဖြစ်ရှေ့စိတ်ချုပ်မှနောက်စိတ်တိတဘဝနဲ့ဘဝငါဆလနာဘယ်သူကရှေ့တရားဝင်ဒါလေးဖြစ်ချင်ရင်ဒါလေးဘလို့ချုပ်ပါဒီတဘဝင်ဖြစ်နေတဲ့ချိန်ဒါတွေဖြစ်လို့ရလားရပါတယ်အဲ့တော့ကြမလို့ရှေ့စိတ်ချုပ်မှနောက်စိတ်ရှေ့စိတ်မချုပ်ရင်နောက်စိတ်နောက်စိတ်ဖြစ်ဖို့အတွက်ရှေ့စိတ်ကလေးကဘလို့ချုပ်ပါဒါကြောင့်မလို့တဲ့ရှေ့စိတ်နောက်စိတ်ဘယ်ကောင်မှအကြောင်းရှေ့စိတ်ချုပ်မှနောက်စိတ်ဖြစ်ရတာမို့လားဟာအဲ့ဒါကြောင့်မလို့နောက်စိတ်ဖြစ်ဖို့အတွက်ရှေ့စိတ်ကချုပ်ပြရရှေ့စိတ်မချုပ်မချင်းနောက်စိတ်မဖြစ်ရဘူးဒါကြောင့်မလို့ရှေ့ရှေ့စိတ်ကအကြောင်းပစ္စည်းလို့မှတ်ပြီးတော့နောက်နောက်စိတ်ကအကျိုးပစ္စည်းပါဟောဒီစိတ်စဉ်တွေမှာမှတ်တယ်နော်ရှေ့ကကောင်းလေးရှေ့ရှေ့ကပစ္စည်းနောက်နောက်ကပစ္စည်းပါအတိတဝင်တဲ့ဘဝကဆလနာဘယ်ကောင်းပစ္စည်းဘယ်ကောင်းပစ္စည်းပါအတိတဝင်ပစ္စည်းဘာသာသောခုနကြိမ်စัทธဇောနဲ့တတ္တမဇောဘယ်ကောင်ကပစ္စည်းလဲစัทธဇောပစ္စည်းသောတ္တမဇောပစ္စည်းဟုတ်ပါဘူးဟုတ်ပြီသိပြီကဲအတိတဘဝင်ရှေ့ရှေ့ကအကြောင်းနောက်နောက်ကရှေ့ရှေ့စိတ်ကနောက်နောက်စိတ်ကိုကျေစုပြုတာပြုတဲ့အခါမှာဈာထဲမှာပရမတ္ထမချရင်အနန္တရချရင်ပကတုပဘယ်လိုပါမျိုးလာလိမ့်မယ်နော်မချားရင်အနန္တရူပကြည့်မယ်အတိတဘဝင်ကဒီနောက်ကတွေအကုန်လို့ဆိုကျေးဇူးပြုဘဝင်ကဇလနာအားလဲကျေးဇူးပြုတာပဲဘဝင်ခုပြည့်စည်တာအားလဲကျေးဇူးပြုတယ်ဆိုတာကရှေ့စိတ်ကနောက်နောက်စိတ်တွေရဲ့အကြောင်းမလားအတိတဘဝင်မချုပ်မချင်းဒါတွေဖြစ်လို့ရတယ်အတိတဘဝင်ချုပ်လိုက်လို့သာဒီဟာတွေနောက်ကတွေအဆက်ဆက်ပါတော့ဖြစ်ရတယ်ဒါကြောင့်မို့ရှေးရှေးစိတ်ကနောက်နောက်စိတ်အလုံးရဲ့ဘာလို့ကြာသဘောပေါက်တယ်နော်အမှန်ပါဒါဆိုအတိတဘဝင်သည်ဒီကောင်လေးရဲ့အကြောင်းသာမဟုတ်ဘူးဒါရဲ့အကုန်လုံးရဲ့ဘာလို့အကြောင်းတို့သူပဲဘဝင်ကဆလနာသည်လည်းပဲဘဝင်ကုပစ္စည်းတာသာတော့နောက်နောက်စိတ်တို့ရဲ့ကြာအဲ့ဒါကြောင့်မို့အတိတဘဝင်ကသူ့အားလဲကျေးဇူးပြုသလိုသူ့အားလဲကျေးဇူးပြုပြုတဲ့အခါမှာကြည့်ပါအတိတဘဝင်ကဘဝင်ကဆလနာအားကျေစုပြုတယ်။ဘာမျိုးလဲ။ကြားထဲမှာပရမတ္ထချလာ။မချပါဘူးဗျာ။အဲ့တော့ဘာမျိုး?အနန္တရူပ။အတိတဘဝင်ကဟောဒီကောင်လေးကိုလှန့်ကျေစုပြုမယ်။ဘယ်သူလေးတော့?ဘဝင်ကုပစ္စေတာ။တိတဘဝင်ကဘဝင်ကုပစ္စေတာကျေစုပြုမယ်။ကြားထဲပရမတ္ထမချောင်းလား။ချားတယ်ဗျာ။ဒါဟုတ်သေးလား။ဟုတ်ပါတယ်ဗျာ။ဟော။နော်အဲ့ဒီစိတ်စဉ်မှာရှင်းရှင်းလေးရဲ့ငါကြီးတို့ရှေးစိတ်ကသူနဲ့ကက်နေတဲ့နောက်စိတ်အားသာကျေစုပြုတယ်ပရမတ္ထမချားမှအနန္တရချားရင်ပကရူပဒါမလို့အတိတဘဝင်ကဘဝင်ကဆလနာအားကျေစုပြုအနန္တရတိတဘဝင်ကဘဝင်ကုပစ္စေတာစတဲ့ဒီနောက်ကတွေကုန်ကျေစုပြုအနန္တဟုတ်သေးလားမဟုတ်ပါဘူးဗျာဒါပဲအဲ့တော့အနန္တရဲ့သဘောကအဲ့ဒီလိုသွားအဲ့ဒီလိုသွားကဲခုနကောက်ပြီအတိတဘဝင်ဘဝင်ကဆလနာတိတဘဝင်ရလဲဘဝင်ရကဒီမှာဘာကောက်ပင်စောကနာဘဝင်ပစ္စံဟာမာဝိဘက်ရှိဥပိ္ပကတန္တိနာနိရူပဝိဘက်ငါဒါရလဲတူတူပဲဘဝင်လေးကိုတူတယ်မို့လားဟာဘဝင်ကပြည့်စည်တာလဲတူတာပဲရှိဘဝင်နောက်ဘုံပင်သောကရမ35မို့လားမှန်ပါကဲအတိတဘဝင်နဲ့ဘဝင်ကဆလနာအနန္တရဟုတ်မဟုတ်မှန်ပါဗျာတိတဘဝင်နဲ့ဘဝင်ကဆလနာဈာထဲမှာအနန္တရဟုတ်ဖို့ဆိုတာဈာထဲမှာပရမတ္ထချလားမချပါဘူးမချတော့အနန္တရမဟုတ်ဘူးလားဟုတ်ပါဗျာတိတဘဝင်နဲ့ဘဝင်ကုပစ္စေတာအနန္တရဟုတ်မဟုတ်ဟုတ်ပါဗျာကဲ
အတိတ်ဘဝနဲ့ဘဝကဆလနာဘယ်ကောင်ကပစ္စည်းတိတ်ဘဝဘဝဆလနာတိတ်ဘဝတွဲမယ်တွဲမယ်သူတို့ကိုတွဲမယ်တွဲမယ်ဆိုတာကကုသလာတိတ်နဲ့ဝေဖန်ပြီးတော့တွဲမယ်ဟောအတိတ်ဘဝကုသလာတိတ်နဲ့ဝေဖန်ဘာလုံးวะရာရာဒီကောင်လေရာအဲ့တော့တိတ်ဘဝကဘဝကဘဝကဆလနာအကျေစုပြုသင်္ချာပါတွေ့ရာရာကဲနော်ကြည့်ဆက်သွားဝင်ကားဇလနာကဝင်ခုပြစေတာကျေးဇူးပြုမယ်ဘာတွတ်မလို့ရပါဘူးဒီကောင်းတကောင်းရပါဘူးပိစရာဝဇန်ဆိုတာကရိယာနော်ပိစရာဝဇန်နဲ့စကုဝိညာဉ်ရပါဘူးစကုဝိညာဉ်ဆိုတာလဲဝိပတ်ပဲနော်သွားပြီဒီကောင်းရပါဘူးသံပတိဆိုင်ဆိုတာဝိပတ်ပဲမို့လားသံပတိဆိုင်နှစ်ခုရာရာတိုင်းနာနဲ့ဟိုတော့ရာရာကဲဟိုတော့နဲ့ဇောရာရုရာရုဒီဒီနေရာမှာခုနကောက်ထားတာဗာလေတော့အမသောကာမစု30ဆိုတာမာကုတုလည်းမပါဘူးလားပါရာအာကုတု7ကာမကာမကရိယာဇောက7အမကိုလုံးသမဟာကာမကရိယာဇောကိုကဲအဲ့တော့ဒီဘုထောကเนาะဇောအာအနန္တရနဲ့ကျေးဇူးပြုတယ်နေမှာကြည့်တယ်ဇောခုနှစ်ကြိမ်လေးကဘယ်ဇောပဲယူอ่ะဓမ္မဇောဆန်းကြည့်လို့ကြည့်ဘုထောကဇောအာအနန္တရနဲ့ကျေးဇူးပြုဇောအာလို့ပြောလိုက်တယ်အနန္တရနဲ့ကျေးဇူးပြုတယ်ဆိုမှတော့သူနဲ့ကတ်နေတာဘယ်လိုလဲပထမဇောဒုတိယဇောစသည်ဆိုရင်အနန္တရဟုတ်သေးလားမဟုတ်ပါဘူးခင်ဗျာကျတော့ဒီဇောလေးကကာမဇောတစ်ခုယုတ်30တော့ကုသိုလ်လည်းပါတယ်အကုသိုလ်လည်းပါတယ်ရာဂနာကုအကုပြ3မျိုးလုံးမရအောင်လားရပါဗျာဒါလေးကတော့ရပါဘုရားတို့ကနော်ပစ္စည်းကနေပဲပစ္စုပ္ပန်ကိုတွားတာနော်ရှေ့ကပဲနောက်သွားနောက်ကနေတော့ရှေ့ဒီပြန်မလာခဲ့နဲ့နော်ခဏခဏပြောနေတာပစ္စည်းကပဲပစ္စုပ္ပန်တွားမှာမို့လားကဲဒါကြောင့်မလို့ဘုထောနဲ့ပထမဇောပထမဇောကုသိုလ်ယူရင်ဘာတရားတွေ့ရာဟုအကုသိုလ်ယူရင်ရာဟုကရိယာယူရင်ရာရာဟောအဲ့တော့ဇောခုနှစ်ကြိမ်ဇောတယ်ဆိုတာတတဝတယောက်မှာစိတ်တခုကဇောခုနှစ်ကြိမ်ဇောတဲ့ကံမှာသူကပထမဇောကကုသိုလ်ဒုတိယဇောကအကုသိုလ်အဲ့လိုမကွဲဘူးเนาะစိတ်တခုတည်းကဘယ်နှကြိမ်ဇောလဲဘယ်နှကြိမ်ဟောကုသိုလ်စိတ်ဆိုရင်ဒါဒီကုလုံးဇောခုနှစ်ကြိမ်တော့ကုသိုလ်ရေးကြီးဖြစ်ရအကုသိုလ်တွေအကုသိုလ်ခုနှစ်ကျင်လုံးအကုသိုလ်ဖြစ်ရမှာနော်အကုသိုလ်တွေမှာအစနှစ်ပါးတည်းကဒါပဲတော့မလောဘမှုပထမစိတ်ဆိုရင်လည်းပဲခုနှစ်ကျင်ဆိုရင်ဒီကုလုံးဆိုလိုတာကဒီဇောခုနှစ်ကျင်လုံးဟာစိတ်ချင်းဟာဘာလို့อ่ะတူတူပဲတူရမယ်လို့ဆိုလိုတာနော်ကဲဒါပဲတော့ဒါလို့ကုသိုလ်ဇောတွေလို့စိတ်ထဲမှာမှတ်လိုက်ပထမဇောနဲ့တူဇောဘာထွက်ကုသိုလ်ဒီကောင်နဲ့ဒီကောင်ကုသိုလ်ဇောတွေမှတ်မနော်အာကုသိုလ်ဇောတွေမှတ်ရင်မထွက်မှာလားအာကုသိုလ်ကရိယာဇောတွေလို့မှတ်ရင်ရာရာကဲနောက်ဆုံးဇောနဲ့ပထမဓာရယောပထမဓာရယောဆိုတော့ဝိပတ်ဆိုတော့ဘာလို့ဟိရာဒီဇောလေးက3မျိုးလုံးမရဘူးလားရာရာကဲတတ္တမဇောနဲ့ပထမဓာရယောကုသိုလ်ဆိုရင်ကုရာအာကုသိုလ်အာကုသိုလ်ကရိယာဆိုရင်ရာဒီနဲ့ယုံရာရာယုံနဲ့ဘဝင်ရာရာကဲအာလုံးလိုက်ကြည့်လိုက်ခင်ဗျားတို့ကြည့်သင်္ချာဘယ်နှချက်ရလဲလို့ဆိုတော့ကုသလဗရကစကြည့်ကုကုမထွက်ဘူးလားကွာတပါးပါဘုရားကုကုထွက်တာဘယ်နေရာတော့ဟိဘောပထမဇောနဲ့တတမဇောအတွင်းကုကုနော်ကုပြာထွက်မထွက်ကြည့်ပါဘုရားနောက်ဆုံးဇောနဲ့ရာယောဒီလောက်ကြည့်မျက်စိမြင်နေရမှာနော်မှန်ပါကြောင်းရောက်ရင်အလေးချင်းလှုပ်ထားအောင်ကုဗျာဟုတ်လားမှန်ပါကုအကုရှိမလားကွာရှိပါဗျာဒီဘက်ဒီမှာပါလာထွက်လာမထွက်ပါဘူးဗျာကဲကုကုကုဗျာနှစ်ခုရပြီနော်မှန်ပါအကုအကုမထွက်ပါဘူးဗျာဟောဒီဇောချင်းချင်းအကုအကုအကုဗျာမှန်ပါဗျာဒါလေးပဲနော်မှန်ပါအကုကုထွက်မလားရေကဲဗျာဗျာအများကြီးမို့လားဟုတ်ပါဘူးဟောအစကနေအဆုံးထိဗျာဗျာမတွေ့ဘူးလားမှန်ပါဗျာဗျာကုဟိတ်
တော့ပါတယ်ဘုရားဘုရားအေးဒီမှာဗျာကူတွေ့နော်ဗျာဗျာအကူဗျာရတော့ပြီးပြီစားကဲတော့အဲ့တော့ဗျာကရဘယ်နှချက်တွေ့ဘုရားကဲကုသလပဒါကဆက်ဆက်ကျော်ကုကုဘုရားအကူအကူအကူဗျာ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 ကုဗျာကုကဲဘယ်နှချက်အဲ့တော့အနန္တရာမျိုးတရားခုနှစ်ချက်ဆိုအဲ့ဒါပဲဟုတ်လားဒါကစကုဒ္ဝါဒဝီဒီလေးအမီးလေးပေးတာပဲရှိသေးတာနော်အဲ့တော့ကြောင်းကြော်လည်းထိုက်ပြီးတော့မြည်အောင်ကောင်းမကောင်းဟုတ်လားအဲ့ဒါကျန်တာတွေကတော့ငါကြီးတို့လွယ်ပါပြီဒီပင်စမနောအပ္ပနာသောဝီဒီကအခြေခံတွေနဲ့နောက်နေ့ဆက်ပြီးတော့ပြောမယ်အဲ့တော့မနေ့ပြန်ငါကြီးတို့လာတဲ့ခါကျတော့ဟောပင်စဒ္ဝါဒမစကုဒ္ဝါဒဝီထိဖြစ်ဟန်ကားလို့ခေါင်းစဉ်ပြတ်ဆိုလိုက်ဟုတ်လားသက္ကုဒိယပဲစဆိုပေါ့ဒီညာလဲသက္ကုဝိညာဉ်လို့ပဲပြောဒီမှာကျတော့အဲ့ဒါတရားယုံနှစ်ကြိမ်ထို့နောက်ဘဝင်လောက်တော့ကာမဇောမနောရဝိတိဖြစ်ရန်ကဘင်္ဂဇလေနာသွားတူတရားယုံနှစ်ကြိမ်ထို့နောက်အဲ့ဒါလေးဆိုမယ်ဒီတယုံကလေးတွေကိုလဲကြာကြာနာနာမှတ်ခဲ့နော်အဲ့ဒီစိတ်တယုံတိမလာခွန်းနာကပြောခဲ့တဲ့သင်္ချာထုတ်တာတွေရမှာမို့လားအရာကောက်လေဓာကြီးကောက်မှာကဲတော်ပြီးကြွားတော့